ကျွန်တော်ကျွန်တော်ဒီကျွန်တော်ဒီယူရှိနေအများကြီးပြနေမယ်ဆိုတော့ကျွန်တော်ဒီမနော်ပလိုင်းနဲ့ကိုတရေရူကဒါအများကြီးဒုစားပေးကြပါဆိုသူတို့ကိုလည်းကျွန်တော်ကျေးဇူးလေးအများကြီးနဲ့သူတို့ကိုလည်းစကားလေးနဲ့ပြောပြပါဦးနော်ဟုတ်ကဲ့ကျွန်တော်တို့ဒီစကရင်ကိုမနေရလို့ sorry ပါဒီကိပွဲကတော့မတိုင်မီပေါ့နောက်ဆုံးကျွန်တော်တို့စကယ်လင်းတော့ခါရဲကျွန်တော်တို့ကန်ပိန်းကနောက်ဆုံးပွဲလို့ပြောလို့ရတယ်ပေါ့နော်နောက်ထပ်အားလုံးထပ်တိုးလာတဲ့ပွဲတော့ရှိပါတယ်ဒါပေမဲ့ဒီပွဲကအဖြစ်အပြီးနောက်ဆုံးပွဲပေါ့နော်ဟိုအွန်လိုင်းမှာဖြစ်ခဲ့ပြီးတော့ဒီပွဲလေးအထိကိုဟိုဝိုင်းပြီးတော့ကူညီပေးကြတဲ့ဒီဖန်ပရိသားတွေရောနောက်ဒီပွဲကိုဒီလိုစီစီကားကားဖြစ်အောင်လာပြီးတ
ဒီလိုမျိုးတွေထပ်စီနေနိုင်အောင်လည်းအားဖြစ်ပါတယ်ကျေးဇူးအများကြီးတင်ပါတယ်ခင်ဗျာ ဟိုကြာပြန်ဟိုအားလုံးနဲ့ဟိုမင်္ဂလာပါဟိုဒီအမျိုးကျွန်တော်တို့ဟိုကင်မရာမဖွင့်လို့လာတော့နားလည်ပါခင်ဗျာကျွန်တော်လက်ရှိဒီဒီကဝေးတက်မှာတောင်းထမ်းဆောင်ရေတို့တယောက်ပါဘို့ခုနကဟိုကိုပြလိုက်ပြောသွားသလိုပဲဟိုအရင်ဆုံးကျွန်တော်အကုန်လုံးကျေးဇူးတင်ရတာပါဘို့ဘာလို့ဒီလိုမျိုးဟိုမျိုးတွေတွေ့ကျွန်တော်တို့မြင်ရရအောင်ပါကျွန်တော်တို့ကအားတော်တော်ကြီးကျေးဇူးပါဘို့ဆိုပြီးတော့တစ်
ဟိုကျွန်တော်တို့ဟိုအာသာရဲ့အဆင့်ကိုရောက်ဖို့ဟိုတော်တော်လေးရှိလဲခိုင်းနေလို့ပြောချင်ပါတယ်ဗောနော်ဟိုပြီးတော့ကျွန်တော်တက်ဆက်ထဲမှာဒီနိုင်ငံတကာမှာဒီရုပ်ရှင်ကားတွေဟိုလိုက်ပြနေတဲ့တစ်ချိန်တည်းမှာပဲကျွန်တော်တို့ဒီကြီးတွေမှာရှိနေတဲ့ဒီ အခုကျွန်တော်တို့ဝယ်မှာမပြီးသေးဘူးငါတို့လည်းကြံသေးတယ်ပေါ့ငါတို့လည်းရောက်နေပြီလေအခုကျွန်တော်အားလုံးကျေးဇူးများရှိတင်ပါတယ်ဟုတ်ဒီနေ့ရတယ်ပေါ့နော်ဒီကိုနိုင်ရေးတို့အတွက်ကိုအားလုံးပေါင်း ပေါင်းနှစ်ထောင်၅ရာနှစ်စင်နဲ့ဒေါ်လာတရာနဲ့စေသိန်းတိတိရရှိလာပါတယ်လို့ကိုပါရီရဲ့အင်ဂျင်နီယာပါရှင်ဟုတ်ကဲ့ပါကျေးဇူးများတင်ပါတယ်ဟုတ်ကဲ့ပါအခုဒီကျွန်တော်တို့ပြေးရတော့မယ်เนาะသူတို့များမိုးချုပ်နေပြီ ကျွန်တော်တို့ကလည်းတကယ်ကိုဒီ Can you turn on the lights, please? Thanks. One, two, three.
အားလုံးကျေးဇူးများတင်ပါတယ်ဟုတ်ဟုတ်အားလုံးကျေးဇူးများပါတယ်ဒီဆက်ကြည့်ကြပါဟုတ်ဆောင်းနေတယ်ကျေးဇူးပါဟုတ်ကဲ့ပါဝင်ပေးတဲ့လူသားမင်းရဲ့အတွက် UK ကသူအားလုံးကိုကျေးဇူးတင်ပါတယ် Thank you so much for coming and supporting ကျွန်တော်တို့ရဲ့ presenter ကိုလည်းလက်ကုပ်တီးရမယ်မတိုင်းရင်ဆုံးပြည့်တဲ့25ရက်နေ့အမေစုမွေးနေ့မှာတွေ့ကြပါမယ်အရင်တော့ laser fell ကြမှာပဲဟုတ်ကဲ့ပါရှင်ကျေးဇူးတင်ပါတယ် Good night